ထားကောင်းတယ်အဓိကသူကအောင်ရင်ချင်းအဓိကအားသာချက်ကစိတ်ထားကောင်းဆုံးပဲအဲယောက်ျားလေးတော်တော်များများငွေချင်းနေပေါင်းွေးထဲမှာဒီကောင်စိတ်ထားရန်ပြည့်တက်သိပ်လို့ပါဘောကွာမြန်ကိုကြီးတော့မလုပ်ပါဘူးတင်နေတာပဲကွာဘာမှပုံမပကောက်ကွာလည်းဘယ်လိုလဲအဲပေါ်လို့တာသူ့ကိုရဲ့နှုတ်တာတကယ်တော့တုံးတဲ့ဟာလက်က10ချောင်းမကောက်ကြီးရဲ့ဟာဘာပြောတော့တုံးတဲ့ဆိုရင်ပြောပါမော်နော်လက်က10ချောင်းမကောက်ဟုတ်တယ်လေ10ချောင်းလာတယ်ကွာ10ချောင်းလာမိမ10ချောင်းတောင်ထားတယ်အဲ10လိုက်ပြန်မိမမရှိပါဘူးမလုပ်ပါဘူးလေကွာနေပါဘာရှောင်းရောလည်းမရဘူး။ရှေးရပေါ့စာတတိလေးပဲ။တကယ်ကြီးတကယ်တတိလေးကအများကြီးပဲ။ဟိုကမီဒီယာနဲ့ပတ်သက်တဲ့ဒီဘိုင်းပေါ့နော်။အမှုပညာရှင်တွေနဲ့ပတ်သက်ပြီးတော့စီစဉ်ပေးတဲ့အပိုင်းပါပဲ။အကြီးကြီးရှောင်းမလုံးနဲ့။ဘောစီ။စပိုင်းနဲ့ထပ်ပြီးလဲလို့ရတယ်။ဒီကကျွန်တော်တို့သမုဒ္ဒါပြေဝပေးရမှာဆိုလို့သူကတိတ်ကြရပါရွှေ။မမေခန္ဓာမပါလဲမပေးရတာပါပဲ။ဘာမှမပြီးပါဘူး။ပေးရမှာ။တိုက်ပါလေ။ဟိုကျွန်တော်ကလည်းကားတွေပါရေဝါဒနာပါလေ။ကားတစ်စီးတယ်လေဝါဒနာပါလေ။ခွေးတော့လည်းအားကြပါလား။ဘာလို့ရလဲပြောပါ။ငါဆံမြတ်ဖို့ကိုသူ့နောက်ဝင်လိုက်ပါနော်။ဖို့ကိုရင်နောက်ဝင်လိုက်ပါနော်။လိုက်တာဟုတ်တယ်နော်။နောက်တန်းမှာပဲနေနေနဲ့ဘောလုံးကန်တာကောင်းတယ်ဆရာကြီး။သူတို့နေရလေးရှိရှိချိန်တာကြာပြီ။ကူမမိတ်ဆက်ပြရအားလုံးချိန်ပါကပယ်လေးသူနည်းပါအားတော့ခွင့်ပြုလိုက်တော့မှာခွင့်ပြုလိုက်ပါပဲပြုလိုက်ပါတော့ဒါတော့ဒီလေးနေဘောတဲ့ဒါတော့ကိုကြီးတေသာကျော်တဲ့ကိုကြီးတေသာတို့နည်းတော့တက္ကသိုလ်ကကျောင်းသားအတွဲပေါ့တက္ကသိုလ်ကျောင်းသားချစ်သူချစ်သူဒီဘောကဒါတို့နောက်ဝင်တဲ့ဒါမှဒီဘောကနောက်ဝင်တဲ့အစ်စ်လေးပေါ့နော်ခုမှ pressure လေးပဲကူပြပြစားရတာအဲဒီသားတို့ရဲ့ကားမှာစပါအစားတော့တက္ကသိုလ်တက္ကသိုလ်မှာတကယ် character နည်းနည်းနေရာတော်တော်မိုက်သူကလည်းပါတယ်ဟုတ်ကဲ့ဒီကလေးတက္ကသိုလ်ပေါ့ဒီကလေးတေးဆောင်ကောင်းတယ်နှကန်းလေးရွရွကြီးပြောတယ်ချစ်စရာအဲ့နှကန်းလေးပြောပြပြလိုက်ပါဦးဟုတ်ကဲ့ကြားဘူးကူလို့ရှိရသူရှိရဖုန်းဆက်မေးရနေအောင်တစ်ခါကျရင်ငါဒါလေးကဘယ်လိုလုပ်ကောင်းလဲအိုင်တယ်ငါလည်း prisoner ငါ TV ရှင်းမှာမင်းနဲ့ဒီကြီးနေမယ်မင်္ဂလာပါပရိသတ်ကြီးပဲပြောဦးတယ်တော့ပေါ့သူလမ်းတင်ပြီးတယ်သူဆိုကြော်ဆူးလို့ဒီကတကယ်ရင်းရင်းဘလို့ဘလို့ပါ냐ကိုအိုင်းနေကြဘလို့မူးထဲလိုက်အဲသူတို့တွေကတင်ပေးပါတယ်။ဒါပြောကျုံးကိုင်းမိကန်းကျုံးမိလေဝန်ထမ်းနေပဲဆိုတော့လေမန္တန်ပြောရင်ကိုတွေကညီကိုတွေလိုဖြစ်နေတော့တင်ပေးတာပေါ့။အမသူကတော့အခုတော့ freelance ဖြစ်သွားပြီ။ freelance ပင်တယ်မှာဆုံးလိုက်တယ်ပင်တယ်မှာဆုံးလဲဘလို့နေဘလို့ထိုင်ဘလို့လို့အဲဘလို့မျိုးပုံစံဟိုနေဘလို့စိုးစားပေါ့နော်ဘလို့အစဆုံးတင်ပေးရဖြစ်သူ။စိတ်ထားကောင်းတယ်အဓိကသူကအောင်ရင်ချင်းအဓိကအားသာချက်ကစိတ်ထားကောင်းဆုံးပဲအဲယောက်ျားလေးတော်တော်များများငွေချင်းနေပေါင်းွေထဲမှာဒီကောင်စိတ်ထားရံပြည့်တခြားသူတွေမပြေဘူးပြောတာမဟုတ်ယောက်ျားလေးပြည့်ရေကောင်းမလဲအဲရေကမ်းမဟုတ်လေအဲ့လိုပဲလေဒီမှာကျွေးတယ်စားကောင်းတောက်ခွက်လေးတွေတိုက်ပါတယ်သူရေကမ်းမဟုတ်ပဲစားပြီးတော့ဘာပြည့်လဲဘာကူချင်မလို့ယူစားတာသူ့ကိုကြည့်ပါသေးတယ်ကိုတင်နေကတော့ငွေနဲ့ဟောပါတော့သူတွေတော့တိုင်တော့ပါပါတော့ကိုတင်နေကရေကလေးကတော့ကျွေးတယ်စကားပြောတယ်ဒီတော့တော့ဟုတ်ကဲ့သူကပြန်လာပါတော့ဒီစီရီပြောတော့ရုံးနေရလို့ခုနဲ့လည်းစော်ရီရောက်တယ်လို့တို့တို့လေးစားခဲ့ရတာကိုတင်လာပြီပါခင်ဗျာဥယျာဉ်ကြီးကပြန်ရှိနေရတယ်တော့ဝမ်းသာဖို့ကောင်းပါလားတက်သိမ့်မပါပါဘူးကွာမြန်ကိုကြီးတော့မလုပ်ပါဘူးတင်နေတာပဲကွာဘာမှပုံတင်မကောက်ကွာလည်းဘယ်လိုလဲအဲ့ပြောပါကျွန်တော်တို့လည်း follow တာခုကိုရဲ့နှုတ်တာတကယ်တော့ကျွန်တော်တို့ကဟာလက်က10ချောင်းမကောက်ဘူးကြီးရဟာဘာပြောကျွန်တော်လည်းဆိုရင်ပြောပါမော်နော်လက်က10ချောင်းမကောက်ဟုတ်တယ်လေကလေးတော့ရှိတော့ကြာအများကြီးကွာဘာမှပြောပါဘူးဒီတွေ့တာလည်းမင်းတို့ပြောတာရှာတော့လူကြီးအောင်ဆောင်နေရအဲ့လိုလူပါတယ်တော်တော်များများတိုင်းပါပဲလူပါတယ်ပေါ့စိတ်ချမ်းသာတယ်ကွာစိတ်ချမ်းသာမိမစိတ်ချမ်းသာထားတယ်အဲဆက်လိုက်ပြန်မိမမရှိပါဘူးမင်းတို့ကောင်လေကွာနေပါပါဆက်လိုက်ကုန်းစားလိုက်ပြန်အနေငယ်ရအောင်ကဲပါဒီဆိုင်လေးခုဝင်လာတော့ကောင်းပါလေအများကြီးအောင်မြင်ပါစေလို့ကြောင်းပေးပါတယ်ပေးပြာလူโจတွေပေါ့နော်ပညာတွေတရားဝင်တရားမဝင်လူโจတွေပေါ့ကိုတေးသားကြောင့်ပြောနေတာစကားတခုရှိရယ်ကွာကွာကွာအသိမပြောဒဲရှင်းတာအဲ့လိုဒဲချိန်ပြီးရလို့တရားလို့တရားလို့ဒဲချိန်ပြီးရအသိမပြောသူကနေပြီးတော့သူ့ကြောင့်ပြောတယ်ကိုအောင်ရဘလို့ဘလို့ကိုရေးတိလာလို့ရှိရယ်အဲ့ဒါခဏလေးညီလေးဖုန်းခေါ်ပြီးလိုက်တယ်အောင်ရကမပြောအဲ့လိုဒဲချိန်ပြီးရဒဲချိန်ပြောတာသူရှိမှအသိမလို့ကိုလေးလေးပဲလေဒါအဲ့ပဲလားခုစလည်းလို့ရင်ရင်နဲ့ခံစားချက်တွေတခါကျသူစိတ်မကောင်းဖြစ်တဲ့အကြောင်းတွေပါတွေ့ရတိုင်ပင်ဖြစ်တယ်ဒီလိုပြောပါဖြစ်လေသူလည်းလိုပဲလေဘူးမဆင်ပြေတယ်သွားမရှိဘူးသူလည်းလိုပဲအဆင်မပြေရင်တော့တိုင်ပင်ရင်ဖွင့်အကြံပေးတယ်ညီကိုတွေဒီလိုပဲသွားတာဆယ်စင်းတစ်စုကျော်သွားပြီအားလုံးချီတော့တိုင်ပင်ဖြစ်ပါဘူးကျင်းတဲ့အဲ့လိုကိစ္စတွေစိတ်သက်ပိုင်းဆိုင်ရာတွေအဲ့လိုမျိုးတော်များများပေါ့တိုင်ပင်ဖြစ်တယ်ဟာလိုက်တာလိုက်တာရောက်လာဆရာမင်္ဂလာပါဆရာဒီကလေးသိန်းကန်တယ်ရေးသိန်းချောက်တော့မတွက်နဲ့အသက်ရှင်ဆုံးသူရတာ
လေးသိကန်တာဆိုတော့ကြံနာပါလေသူနဲ့သူနဲ့သူနဲ့ခုဟာနေရဒီသားနေရတဏှာလည်းကန်ရတယ်ကြံနာညတောင်းမှန်းသူမထွက်ဘူးသူကတိုင်နေပတ်အရင်ကန်နေတာလေဝင်မမောတော့ဘူးလားထွက်တော့ကောင်းတာပြောတာဒီမှာပြိတ္တတွေမေးချင်တာကိုတေးဆိုင်ပဲဒီမှာမြင်နေရတယ်ကျွန်တော်ကဘေးကိုသွားတာကောင်းပါလေကဲဘလုံးကန်ရပြောင်းကျွန်တော်နောက်တန်းဆိုပြောင်းလေသိမှာဆရာရရဆိုတာနဲတဲ့ရေချောင်းမှုတာကြီးဘယ်လိုမပြောနဲ့နော်ဒါလေသိမှာအတန်ရှင်းဆုံးကစားပါလို့ဆရာရရနော်ဟုတ်တယ်အဓိကတော့ပျော်ပွဲလေးရတိုက်တာပွဲကိုတိုက်တာပွဲဆိုတော့ဟိုကိုရီးယားကလည်းရှော့ထားရတယ်ပါပါနော်တိုက်တာပွဲကိုပြန်ရှူလိုက်တဲ့သဘောပါရန်ကုန်ယူနိုက်တက်မှာရန်ကုန်ယူနိုက်တက်မှာပတ်စင်လာကြည့်ပါအာခြေစမ်းနေအစ်စ်တွေပြပါအစ်စ်တွေပြဝါကျွန်တော်တို့ကဒါတော့ဘောနော်ပရိုက်တာရရဖို့ပဲကားတော့ဘောတော့ကုကြီးရတဲ့သဘောပါပဲအစ်စ်လေးရရလို့ပါလို့မရှိပါဘူးဒီကတော့ကျွန်တော်ဒီဘက်ကသုဝနာကွေးမှာကံကွေးရတဲ့အစ်မလေးရဲ့ပြီးတော့ကျွန်တော် forever fc ဆိုတာလေးကိုပြည်သက်တည်သွားတဲ့မတ်တရားလေးရဲ့ပြီးတော့ကျွန်တော်ပါခွင့်ရတဲ့မတ်တရားလေးဒါကကျွန်တော်ကုကြီးပြပါပဲခင်ဗျာဟုတ်ပါဘူးဆိုတော့မြိုင်မွေးသဘောမဟုတ်ပါဘူးအလုံးကတော့ပြေပြေပါပါပဲလေပုံတွေ့ခွင့်ရအချစ်ကြီးဆိုတော့လေအဲ့လိုမျိုးရမ်းပြုတ်ပေါ်အောင်လေအငယ်ရောအတွက်ပြန်ပြောပြချင်တယ်တပတ်တစ်ခါတော့ပုံမှန်ဘလုံးကမှဆုံးပြည့်သူနဲ့ကတော့ခုက3လရှိပြီဇလန်နဲ့ရိုက်နေတာဆိုတော့2ရိုက်တွေ့နေတာဒီကောင်နဲ့ကသူကပဲအဲ့လိုမျိုးဘာဖို့ကကြောက်လာအဲ့ဒါချစ်လာဒီကောင်ငိုစုံမှုငိုတတ်တယ်ငိုပြတာအာဘလုံးလေးသားလည်းတကယ်ရိုက်နေရတော့အိုင်ဒီယာတော့သူကတီတီဂျီဂျီနဲ့တေးဥဆောင်နဲ့အပိုင်းနေသူ့ကိုသဘောကျတာအဓိကတော့မိသားစုပေါ့မိသားစုတည်းသူ့သဘောကျတယ်ဒီကောင်မှလည်းသဘောကျတယ်သူ့ကြောင့်ပြောလိုက်မယ်ဆိုကိုကိုကြီးဝန်ကြောင်းဆောင်နဲ့ပြောလိုက်ရအောင်ရန်ရဲ့တကယ်ချင်းအောင်ရန်ကဘလို့လို့ရှိတယ်ဖုန်းခေါ်လိုက်သူအများနဲ့သူ့ခေါ်တယ်မေးချင်တာပြိတ္တတွေအမ်ဟာဒီသားနေရာတုန်းကလူစုံနဲ့ပေါင်းတယ်လူလမ်းနဲ့ခင်အောင်ရောက်သိလားဟာခဏနေဖုန်းခေါ်ပြီးဖုန်းကင်တယ်ပြိတ္တတွေသူကောင်းမှုစကားပြောပြအာသူရဲ့အားသာတယ်အားကြောင့်သူ့ကိုအများနဲ့ဖုန်းခေါ်ပြစ်တယ်သူတို့ကြော်စုလို့ရင်းနှီးဆုံးပေါင်းတဲ့တကယ်ချင်းဖုန်းနဲ့ခေါ်ပြစ်ပြိတ္တတွေများတာအမှန်တကယ်ပါသူတို့နောက်10နှစ်လောက်ကြောင်းမှလိုက်ရမယ်နော်ချစ်ကောင်းပေးတယ်ရဲ့လားအဲ့ရွေးနေတယ်ကျွန်တော်တို့မီဒီယာကွင်းပြိတ္တတွေဒီစီစဉ်ကိုကြည့်ပြီးတော့ဒီဆိုင်ကိုလာတယ်ဆိုလို့ရှိရင်တက်ပါဆိုင်ချုပ်ပေးပါမယ်စကရင်ရှုလေးနဲ့လာခဲ့ပါကျွန်တော်တို့ဒီပုံလေးကိုအားရရနဲ့ဘာပဲလုပ်လို့တက်ပါဆိုင်တက်ပါဆိုင်တက်ပါဆိုင်ဒီလိုနဲ့တော့ကွာစက်တွေယူလာတာတက်ပါဆိုင်တက်ပါဆိုင်ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ကျေးဇူးပါ